Okay, mình là bà chỉ nói là tôi lấy tiền nhà giáo sinh này, tôi lấy yêu bà tiền bà. Yêu cho ông mình nói sẽ đồng phí vay tiền này rồi vậy. Chẳng phải sẽ cho mà bị đuổi đi anh nào lừa cái này đi bà. Nếu bạn đi bị đuổi nhà này này, mình nói phí vay là tiền mình nói xe này mà xe này thì xe này chả mấy này. Tại vì tôi phải bị đuổi chuyện về, chỉ nói này bảo mình bị bà nhà tao sửa tiền mày. Sẽ ta ai cho má hoa này là còn nhà bị đuổi của anh ấy và dân xã này này rồi. Xã này mèo được quên là bị ra cả. Tại vì mẹ xã thì hà này siêu hấp dẫn nhau cho nên bởi vì sai mấy anh để lại vài cái cô nhát tao này anh ấy cũng nhìn bây giờ bà anh ấy vào phía vài thì anh ấy đang lùi tới mấy chỗ mấy anh chị này là còn đi vô tháo cái quần bị lùi vô bom ăn trai cả lùi xuống này ra rồi tụi anh này lùi xuống này ra rồi tụi anh này tụi anh này mà mình đi ra bạn này tao không đi ra vì tụi em đi ra mà tụi em tao không đi ra vì tụi em đi ra mà nhau thì mấy anh này được luôn thì mấy anh thì mấy anh đi ra nhau tụi này biết anh này được luôn nãy người ta gọi là bom đi ra vì rồi nãy người ta gọi là လာမယ့်ဖေဖော်ဝါရီလတရနေ့ရဆိုလို့ရှိရင်အကျံဖက်စစ်တပ်ကတိုင်းပြည်အာဏာကိုပြည်သူအစိုးရလက်ထက်ရနေပြီအသေးအဓမ္မတင်းယူခဲ့တာနှစ်နှစ်ပြည့်ဖြစ်ပါတယ်ဒီနှစ်နှစ်ကာလတော်တွင်းမှာကျွန်တော်တို့ကပြည်သူတွေကအကျံဖက်စစ်တပ်ထံရနေတိုင်းပြည်အာဏာကိုအနုနီးနဲ့ကျွန်တော်တို့တောင်းခဲ့တယ်ဒီခါမှာကျွန်တော်ပြည်သူအများအပြားတပ်ဖြတ်ခံခဲ့ရတယ်ကျွန်တော်နောက်ဆုံးမှလက်နက်ကင်နဲ
လူကြီးတွေတော်လိုင်းအင်အားစုအားလုံးကအင်တိုက်အားတိုက်နဲ့เนาะယခုအချိန်ထိတော်လန်တိုက်ခိုက်နေတယ်ဖြစ်ပါတယ်အခုတော်လိုင်းနှစ်နှစ်ပြည့်အချိန်ကာလဟာဒီ2023မှာကျွန်တော်တော်လန်ရဲ့အရေးကြီးတဲ့အချိန်ကာလတစ်ခုဖြစ်တယ်တော်လန်ရဲ့အောင်ပွဲကိုသတ်မှတ်လို့ရမယ်နှစ်တစ်ခုဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့တော်လန်ရဲ့အင်အားစုတွေအားလုံးကလည်းဒီတော်လန်ရဲ့နှစ်နှစ်ပြည့်တဲ့အချိန်ကစပြီးတော့ပို့ပြီးအင်တိုက်အားတိုက်နဲ့တော်လန်ရဲ့ပို့ပြီးလှုပ်ဆောင်နေပြီဖြစ်တယ်လို့ဒီသူလူလူတည့်ရလုံးကနေပြီးတော့လေတော်လန်ရေးမှပုံမပါဝင်ပေးကြဖို့မကြခင်အောင်မြင်တော့မှကျွန်တော်တို့ရဲ့ຫນွေဦးတော်လန်ရေးမှအင်တိုက်အားတိုက်နဲ့ကျွန်တော်တို့ UG ရဲဘော်တွေ PDF တွေတပိတ်အင်အားစုတွေကိုကူညီထောက်ပံ့စောင့်ရှောက်ပေးကြဖို့အထူးလိုအပ်ပါတယ်ကျွန်တော်တို့2023မှာရန်ကုန်မှာပြန်တွေ့မယ်အခုချိန်မှာတနိုင်ငံလုံးဒုက္ခဆင်းရဲရောက်ပြီးရောကြက်တဲ့နေအောင်ညီမတို့နည်းနည်းနားလည်ပါတယ်ရှင်ဒီလိုမျိုးဒုက္ခဆင်းရဲတွေပြည်သူတွေထပ်ပြီးနှိပ်စက်ခံနေရတွေဘယ်တော့မှပြန်ပြီးဖြစ်မလာအောင်လို့ကူညီပေးနေရညီမတို့တောင်းတမ်းပေးနေရ PDF ရဲဘော်တွေ UG တပိတ်ရဲဘော်တွေကိုထပ်မံပြီးထလောင်းပြောချင်တာကတော့ထောက်ပံ့ပေးဖို့တော့ပြည်သူတွေမေတ္တာရက်ခံအပ်ပါတယ်ရှင်မနေ့ကဖေဖော်ဝါရီ10ရက်နေ့မှာအတန်တိတ်တပိတ်ဆိုင်းယန်ဖက်ရှိပါတယ်ပြည်သူများအနေနဲ့မနေ့10နိုင်ရက်နေ့ပြီးတော့ညနေ3နိုင်အထိကိုအင်ထဲကအင်ပြင်မထွက်ခြင်းအဖြစ်ကူညီပါဝင်ပေးကြပါခင်ဗျာအလုပ်တွေနဲ့မိဘပြည်သူများအနေနဲ့မနက်7:00နာရီမတိုင်ခင်အလုပ်ကိုရအောင်ထားပြီးတော့ညနေ3:00နာရီကျော်မှအလုပ်ကပြန်ဆင်းပေးခြင်းဖြင့်စိုင်းရက်ဖက်မှတာဝန်ပေးနိုင်ကြပါလေ။အကယ်၍စိုင်းနေမဖြစ်လို့ရှိရင်စိုင်းကိုချိတ်ပိတ်မယ်။ပြီးတိုင်ဖြတ်သိမ်းမယ်ဆိုပြီးတော့စစ်ကောင်စီတပ်ကနေပြီးတော့ချိန်ချောက်လာခဲ့လို့ရှိရင်စိုင်းကိုဖြတ်မင်းလို့ရပါလေ။ဈေးဝယ်သူမရှိလို့ရှိရင်စိုင်းရက်ဖက်အောင်မြင်ပါလေ။လမ်းမှာလူမစုလို့ဘူးဆိုလို့ရှိရင်စိုင်းရက်ဖက်အောင်မြင်ပါလေ။ဒါကြောင့်စစ်ကောင်စီကပင်မလိုက်ကြတဲ့ Simon Style ကိုကျွန်တော်တို့ပြည်သူတဦးချင်းစီကရင်းနှီးစွာပြသပြီးတော့တာဝန်ပေးဖို့လိုပါတယ်။ပြည်သူတော်အဓိကပြည်သူတော်ဝင်အများအောင်မြင်ပါတယ်။ Simon Style အောင်မြင်ရမယ်။အရေးတော်ဘုံမုတ်ချအောင်ရမယ်။အရေးတော်ဘုံမုတ်ချအောင်ရမယ်။အရေးတော်ဘုံမုတ်ချအောင်ရမယ်။ရေတော်ဘုံအောင်ရမယ်။ရေတော်ဘုံအောင်ရမယ်။ရေတော်ဘုံအောင်ရမယ်။မင်္ဂလာပါမိဘပြည်သူများခင်ဗျကျွန်တော်တို့ကတော့မန္တလေးအခြေစိုက်စစ်အာဏာရှင်ကြာရှုံးရေးအတွက်တော်လှန်နေတဲ့အဖွဲ့တစ်ဖွဲ့ဖြစ်တဲ့နိုမိုဒီဒေတာ8 NMD မြို့ပြပျောက်ကြားတစ်ဖွဲ့ဖြစ်ပါတယ်ခင်ဗျလာမယ့်ဖေဖော်ဝါရီ1ရက်နေ့ဗုဒ္ဓဦးနေ့မှာဖြစ်စစ်အာဏာရှင်စနစ်ဆိုးရဲ့လက်အောက်ကိုကြာရောက်ခဲ့တာနှစ်နှစ်ပြည့်ပြီဖြစ်ပါတယ်ခင်ဗျစင်နီဗျူဟာဘလို့သာလဲပြည်သူနှလုံးမသိမ်းကျုံလင်ပြည်သူအင်အားမကိုးစားလင်ဓာသွားလဲကြွေလှန်လဲခွေအပ်ဆိုတကဲ့သို့မိဘပြည်သူများရဲ့ဦးအောင်ပါဝင်မှုဟာအလွန်အင်မတန်မှအရေးကြီးပါတယ်ခင်ဗျမိဘပြည်သူများသိရှိကြသည့်အတိုင်းပြည်သူလူထုသဘောဆန္ဒမပါပဲတရားမျှတမှုမရှိတဲ့ဒီမိုကရေစီအယောင်ဆောင်အတူရောင်ရွေးကောက်ပွဲကိုအ
ကြံဖက်စစ်ကောင်စီမှပြင်ဆင်နေတာကိုလည်းမိဘပြည်သူများသိရှိပြီးဖြစ်ကြမယ်လို့ထင်ပါတယ်ခင်ဗျ။